လုံးပဲမင်္ဂလာပါတနေ့သားရီချပိတ်သက်တွေအတွက်ပုံမှန်တင်ဆက်နေတဲ့ Pocket Season ကနေကြိုဆိုပါတယ်ဒီနေ့မှာတော့ဆောင်းမရှင်မာအောင်ရေးသားထားတဲ့ NCA ပြဇာတ်နဲ့မင်းအောင်လှိုင်ဇံညောလို့အမည်ရတဲ့အတွေးမြင်လေးကိုတင်ဆက်လိုက်ပါတယ် NCA ပြဇာတ်နဲ့မင်းအောင်လှိုင်ဇံညောကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့နီဘောဖောင်ဒေးရှင်းဥက္ကဋ္ဌဆဆောက်ကာဝါတို့မကြာမီကာလအတွင်းမြန်မာနိုင်ငံကိုလာရောက်ဖို့ရှိတယ်လို့ဆိုပါတယ်။ဆရာနာသိမှု3နှစ်တာကာလထဲဝင်ရောက်လာချိန်မှာသူတို့တို့ထမ်းမှန်ပြီးမြန်မာနိုင်ငံကိုလာရောက်ဖို့ရှိလာတဲ့အကြောင်းပါပဲ။သူတို့ရဲ့ခရင်စဉ်နဲ့တတ်တိုက်ဆန်ဆန်ရှိနေခဲ့တဲ့ကိစ္စကလည်းတနင်္ဂနွေလုံးပစ်ခတ်တိုက်ခိုက်မှုရဲ့ဆဲရည်သဘောတူစာချုပ် NCA လက်မှတ်ရေးထိုးမှု၈နှစ်ပြည့်အချိန်ကာလပါပဲ။လော့တော်အခင်းချင်းဖြစ်တာပြန်လဲအကောင့်ထပ်ပေါ်လို့ရနိုင်မဲ့ညီချင်ရေးဆွေးနွေးပွဲနဲ့ကတိကဝတ်သဘောတူညီချက်တွေအတွက်ရွေးကောက်ပွဲကိုဖန်တီးနိုင်ဖို့ဗတ်ပေါင်းစုကနေစူးစမ်းနေတဲ့စစ်ခေါင်းဆောင်မင်းအောင်လှိုင်က NCA သဘောတူညီချက်ဟာတည်တတ်နေစေဖြစ်တယ်လို့ဆိုလာပြီးညီချင်ရေးတည်ဆောက်ကြစို့လို့အတန်ငေါန်းထုတ်လာနေတဲ့အချိန်ကာလလည်းဖြစ်ပါတယ်မဝေးသေးတဲ့အချိန်ကိုပြန်ငှက်ကြည့်မယ်ဆိုရင်ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟော့ဆန်ဟာဆက်အနာသိမ်းပြီးနောက်တစ်နှစ်ခန့်အကြာ2022ခုနှစ်ဇန်နဝါရီလပထမပတ်ထဲမှာမြန်မာနိုင်ငံကိုပထမဆုံးအကြေလာရောက်ခဲ့ပါသေးတယ်။အဲ့ဒီကာလအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ထမ်းဆောင်ရခြင်းမို့ဟွန်ဆန်ဟာမြမအရေးကိုအာဆီယံရဲ့မူငါချက်ပြပါကနေဦးဆောင်ကြိုးပမ်းဖို့လာရောက်ခဲ့တာဖြစ်ပါတယ်။တနည်းပြောရရင်တော့စစ်ကားဆောင်မင်းအောင်လှိုင်နဲ့သူတော်ချင်းချင်းတင်းတင်းလွှဲ့ပြီးအာဆီယံစင်မြင့်ထက်မင်းအောင်လှိုင်ပြန်ချက်ဖို့အတွက်လာရောက်အကြောင်းခံတဲ့သဘောပါပဲ။ကန်ဆိုးစွာပဲအဲ့ဒီအခွင့်အလမ်းကဖြစ်မလာခဲ့တယ်လို့ကမ္ဘောဒီးယားကိုစားပြုအာဆီယံအထူးတန်ကိုယ်စားလှယ်ရဲ့မြန်မာပြည်ခရီးစဉ်တွေမှာလည်းရက်လောက်ကောင်းနေမရှိခဲ့တာမို့မြမအရေးမဟောဆန်ဟာထင်တလို့လမ်းမပေါက်ဝင်ဖြစ်ခဲ့ပါတယ်။ဒါပေမဲ့ဟောဆန်အတွက်ကမြမအရေးမှာတရုတ်ရဲ့မဟာဗျူဟာအစွဲပွားဝင်ကက်ဆော့အဖြစ်ပါဝင်အသုံးတော်ခံဖို့နီးနာကရှိနေမြဲရှိနေခဲ့ပုံပါပဲ။အခုမြမပြည်ခရီးစဉ်ဆိုတာလဲတရုတ်ရဲ့အငှားပစက်အဖြစ်လာရောက်ချင်မဟုတ်ဘူးလို့မပြောနိုင်တာအသေးချာပါပဲတစ်ဖက်မှာမြမအရေးကိုကူညီဖို့ဟွန်ဆန်ကိုတောင်းဆိုသူဖြစ်တဲ့ဆာဆာကာဝါကိုကြည့်ရင်လေသူဟာ NCA ဖြစ်ပေါ်လာဖို့အပအဝင်မြမညီချင်ရေးလုပ်ငန်းစဉ်ထဲမှာထထဲဝင်ဝင်ရှိနေခဲ့သူဖြစ်ပါတယ်မြမနိုင်ငံအမျိုးသားပြန်လည်သိမ့်မြန်ရေးဆိုင်ရာဂျပန်အစိုးရအထူးတန်တမာဖြင့်တောင်းဝန်ပေးခံထားရသူလည်းဖြစ်ပြီးတိုင်းရင်းသားလက်နက်အဖွဲ့အစည်းတချို့အပေါ်ဩဇာသက်ရောက်မှုရှိသူလည်းဖြစ်ပါတယ်အနာသိမ်းပြီးနောက်ပိုင်း2021နိုဝင်ဘာလထဲမှာမြန်မာနိုင်ငံကိုအစုံစုံရောက်လာခဲ့သူစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံခဲ့သူတဦးဖြစ်ပြီးရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ကြားတကြောပြန်တပ်ပွဲတွေကိုအပစ်ခတ်ရက်စဲအောက်ထိကြားဝင်နေသူလည်းဖြစ်ပါတယ်။မြင်သာတဲ့ဥပမာအဖြစ်2020ခုနှစ်နောက်ပိုင်းကစပြီးတစ်နှစ်ကျော်ကြာတိုက်ပွဲဖြစ်ပေါ်မှုမရှိတဲ့ရခိုင်ဒေသမှာ2022ခုနှစ်နှစ်ဆန်းပိုင်းမှာတကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့တယ်အဲ့ဒီတိုက်ပွဲတွေဟာ2022ခုနှစ်နိုဝင်ဘာလနောက်ဆုံးပတ်ထဲဆဆကာဝါရခိုင်ပြည်နယ်ကိုသွားရောက်ခဲ့ပြီးနောက်ရပ်တန့်သွားခဲ့ပါတယ်။ဆဆကာဝါရဲ့ခရီးစဉ်ပြီးမှရခိုင်တပ်တော် AA ကလည်းသူတို့ဖမ်းဆီးထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်3ဘန်းတွေကိုပြန်လွှတ်ပေးခဲ့ပါတယ်။ဒါကမြင်သာတဲ့ဥပမာအကျိုးကျောက်ဖြစ်ပြီးဆဆကာဝါရဲ့မြမနိုင်ငံရဲ့အတွင်းမမြင်သာတဲ့ပါဝင်ပတ်သက်မှုတွေဟာဒုနယ်ဒေရှိနေခဲ့တယ်ဆိုတာအမှန်တရားပါပဲ။တရင်အချက်လက်တွေရပြန်ငှက်ကြည့်မယ်ဆိုရင်လေကမ္ဘောဒီးယားဝန်ကြီးချုပ်ဟော်ဆန်ပထမဆုံးအကြေမြန်မာနိုင်ငံကိုလာရောက်ခဲ့ပြီးနောက်ပိုင်းကမ္ဘောဒီးယားကိုစားပြုအာဆီယံအထူးသံတမန်မြန်မာပြည်ခရီးစဉ်မစတင်မီကာလ2022ခုနှစ်မတ်လပထမအပတ်ထဲမှာဆဆကာဝါဟာဟော်ဆန်အာဆီယံအထူးသံတို့နဲ့တွေ့ဆုံပြီးမြမအရေးဆွေးနွေးခဲ့ပါသေးတယ်။အဲ့ဒီနောက်အာဆီယံအထူးသံကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရက်ဆူခေါ်ရဲ့မြန်မာပြည်ခရီးစဉ်မစတင်မီတပတ်ခန့်အလိုမှာဆဆကာဝါဟာအခုလက်ရှိ NCA ရှစ်နှစ်ပြည့်ပွဲကိုအကြီးကဥဆောင်တက်ရောက်လာကြသူတွေဖြစ်တဲ့ကရင်အမျိုးသားစီယုံ KNU ရှမ်းပြည်ပြန်လည်ထူထောင်ရေးကောက်စီ RCSSO အပါအဝင်ညီချမ်းရေးလုပ်ငန်းစဉ်ဥဆောင်ဖွဲ့ PPSD
ကိုဇလဲတွင်နဲ့ချင်းမိုင်မြို့မှာတွဲဆုံခဲ့ပါတယ်။အဲ့ဒီတွဲဆုံမှုကိုချိတ်ဆက်စီစဉ်ပေးကြသူတွေကတော့မြမညေချမ်းရင်းစင်တာ MPC အဖွဲ့ဝင်တွေပါပဲ။အခုလိုကိစ္စတွေနဲ့တိုက်ဆိုင်စွာပဲရှိလာခဲ့တဲ့အကြောင်းချင်းရတချို့လည်းရှိနေခဲ့ပါတယ်။ဒါကတော့ဥသိစိတ်အစိုးရလက်ထက်အကောင့်ထဲပေါ်ခဲ့တဲ့ညေချမ်းရင်းစင်တွေပွဲတွေရဲ့အခရာဖြစ်တဲ့ဦးအောင်မင်းဦးဆောင်တဲ့ MPC ခိုင်းဝင်တချို့ဟာအောက်တိုဘာ15ရက်ကပြုလုပ်ခဲ့တဲ့ NCA ရှစ်နှစ်ပြည့်ပွဲမတိုင်မီရပ်ပိုင်အဲ့လိုမှာသူတို့ရဲ့လူမှုကွန်ရက်မှာညီချင်ရင်ဆွေးနွေးမှုရလတ်နဲ့အဲ့ဒီရဲ့နောက်ဆက်တွဲအကျိုးဖြစ်ထွန်းမှုတွေအကြောင်းကိုမစားရဝက်ခမန်းရေးသားတင်ပြနေခဲ့တာပဲဖြစ်ပါတယ်။တစ်ဖက်မှာတော့နိုင်ငံရဲ့အဓိကအိမ်နီးချင်းတွေဖြစ်တဲ့ထိုင်း၊အိန္ဒိယနဲ့တရုတ်တို့ရဲ့ NCA ကိုပါဝင်ပတ်သက်တိုက်တွန်းနေမှုပါပဲ။နေပြည်တော်မှာပြုလုပ်ခဲ့တဲ့ NCA ရှစ်နှစ်ပြည့်ပွဲကိုတရုတ်နိုင်ငံခြားရေးဝန်ကြီးဌာနအာရှရေးရာကိုယ်စားလှယ်တက်ရောက်လာတယ်လို့ NCA လက်မှတ်ရေးထိုးခဲ့တဲ့နိုင်ငံတကာအသီးသက်သင်များရဲ့ကိုယ်စားလှယ်အဖြစ်အိန္ဒိယနိုင်ငံဒုတိယအမျိုးသားလူချုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်နဲ့ထိုင်းနိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနဒုဝန်ကြီးတို့တက်ရောက်ခဲ့ပါတယ်။သူတို့ရဲ့တူညီသောတိုက်တော်ချက်က NCA ကိုဆက်လက်အကောင့်ထည့်ဖို့ဆိုတာပါပဲ။ဒီနေရာမှာ NCA လို့ဆိုလိုက်ရင်ဖြစ်တည်မှုအကြောင်းတရားဟာအစိုးရလှော့တော့တမတော်တိုင်းရင်သားလက်နက်ကန်ဖွဲ့စည်းဆိုတဲ့လေးပွေဆိုင်ထောက်တိုင်ပါပဲ NCA ဆက်လက်အကောင့်ထည့်ဖို့မယ်ဆိုရင်လှော့တော့ဟာရှိရမှာဖြစ်ပြီးလှော့တော့ရှိဖို့အတွက်ရွေးကောက်ပွဲကလည်းလိုအပ်မှာဖြစ်တယ်နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူးတဲ့ဒါတွေဟာလက်ရှိ NCA ရှစ်နှစ်ပြည့်မှာမိတည်ပြီးဖြစ်လာနေတဲ့အခင်းချင်းတွေပါပဲဒီအခင်းချင်းတွေရဲ့အကျိုးအကြောင်းဇင်းမြစ်ကိုကြည့်ရင်တိုက်ဆိုင်စွာဖြစ်ပေါ်လာခဲ့ခြင်းမဟုတ်တာအေကံပါပဲကုလသမဂ္ဂအပအဝင်ကပ္ပအဖွဲ့အစည်းတွေဟာစစ်ကောင်စီကိုထိရောက်တဲ့အရေးယူနိုင်မှုရှိလာမှာမဟုတ်ဘူးဆိုတာကိုအာဏာရှင်အဆက်ဆက်အတွေ့အကြုံရစစ်ကားဆောင်မင်းအောင်လှိုင်ဟာသိထားပြီးဖြစ်ပါတယ်လက်ရှိကပ္ပကြီးရဲ့စိုးရင်ပူပန်မှုမှာလည်းမြမအရေးကနောက်ဆုံးတန်းမကရောက်နေပြီလည်းဖြစ်ပါတယ်ဒီအတွက်ကပ္ပကြီးကိုနှစ်ကိုတစ်စိတ်ကပြဖို့ငြိမ်းချမ်းရေးဇက်လန်ကိုNCA နဲ့ဆင်လာတာဖြစ်တယ်လို့ဒါကိုဆက်သွားနိုင်ဖို့အတွက်နိုင်ငံရေးနဲ့ညီချင်းရေးပွဲစားတွေကိုမင်းအောင်လှိုင်ကသူ့ရဲ့ပြတ်ဆက်ထဲခွန်သွင်းထားခဲ့ပြီဖြစ်ပါတယ်စစ်ကောင်းဆောင်ရဲ့ဒီပြတ်ဆက်ထဲပြားရည်နဲ့ဝမ်းချမဲ့ဇက်ညောမှာပေါဝင်မဲ့သူတွေဟာအကြောင်းတရားမဟုတ်ပေမဲ့အဲ့ဒီဇက်လန်းတွေကိုဘလောက်ကြာရှည်အောင်ထိဆက်ရေးခိုင်းနေမှာလဲဆိုတာကတော့နိုင်ဦးတော်လှန်ရေးအင်အားစုတွေရွေးချယ်စရာမရှိဖြေဆိုရမယ်မေးခေါ်ပါပဲမအောင်